အားလုံးပဲမင်္ဂလာပါခင်ဗျာပရလောကဝိတုဇ္ဇလန်တွေကိုတင်ဆက်ပေးရမချေကြာရလို့လာပြပါပြီဒီညတင်ဆက်ပေးမချလန်တွေကတော့စာရေးသူဝဲနိုင်ရွှေပြည်သားရဲ့တုံးပွင့်တစ်ခိုင်မှဖြစ်ခဲ့တဲ့ဇလန်တပုတ်ဆိုတဲ့ဇလန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇလန်လေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family မြန်မာ channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာဖွဲ့ဇာတ်လမ်းတွေပရာလောကဇာတ်လမ်းတွေနဲ့ပညာပေးဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Family မြန်မာ channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာရွာလေမန္တရဲ့အတန်ချက်ဆက်ကနေထွက်ပေါ်လာတဲ့မင်္ဂလာတီးတန်ကအရက်ရှိမျက်နှာတစ်ခုလုံးကိုပြန့်နှံ့နေတယ်။ခါတိုင်းမင်္ဂလာဆောင်တွေကအတန်ချက်ဆက်ကိုအော်လန်နှစ်ခုတာဖွင့်ကြတယ်။ဒီမင်္ဂလာဆောင်ကတော့အော်လန်လေးခုနဲ့အရက်လေးမျက်နှာကိုလှည့်ပြီးဖွင့်လာကြအောင်အရက်ရှိမျက်နှာအကုန်လုံးမကြားချင်မှအဆုံးဖြစ်နေကြတယ်။ရွာတွင်းရွာပြင်ရွာနေချုပ်ဆက်ကမင်္ဂလာပွဲကိုကြွားရောက်လာကြတဲ့ပရိသတ်ပေါင်းကလည်းဝဝကွယ်စီကားလာတယ်။ထူခြားတဲ့မင်္ဂလာပွဲဖြစ်လို့လှဲနေလေအောင်မြင်းဆောင်မကြံလာရောက်ချင်းမြင်ကြတယ်။ဝတ်သားပြောင်းဟင်းတရတိတုတ်မှုချောက်ဟင်းချုံငပိချက်တိုးစရာတွေနဲ့တွေးမွေးအက်ခံနေတဲ့ထမင်းကျွေးယုံမှာလက်မလျောင်ရှိတယ်။ကာရာသားကောင်မြဝင်းကြီးတို့ဖွဲ့ကလည်းမင်္ဂလာဆောင်ကိုလာရောက်ကြတဲ့အပြိုချောတွေကြောင့်တွားကြီးတွေအဖွေသားနဲ့ပဲအက်ခံမဆုံးရှိလာတယ်။သူတို့သားကရွာကကျွန်တော်တို့တန်ငယ်ချင်းပေပေါ်ပေပတ်တောက်ပေါ်တောက်ဖက်အမျိုးကောင်းသားဖြစ်ပေမဲ့သူတို့သမီးကတော့ကျွန်တော်တို့ရွာမြောက်ဖက်တာယာကုန်းရွာကဖြစ်တယ်။လက်ဖွဲ့ကောင်မှာတော့ကျွန်တော်မောင်ရဲနိုင်တဲ့ဆံပင်ရွာသောကိုမောင်ဦးတို့ကထားပြီးတော့လက်ဖွဲ့ငွေတွေကိုစင်ရင်တဲ့ကွာလက်ခံနေကြရတယ်။တော်ရွာတလေးဖြစ်လို့ပစ္စည်းတွေကိုလက်ဖွဲ့လေးမရှိပဲငွေကိုသာတိကလက်ဖွဲ့ကြရတယ်။ပရိသတ်ကများလုံးလို့လက်မလည်နေအောင်ရေးမှတ်ပြီးလက်ခံနေရတယ်။ဦးပြကြီးဖះလူကြီး25ဦးပိန်ဖះလူကြီး25ဦးတင်ထွန်းရန်ကုန်နှုတ်ဦးတဘူးဦးညုံမိုင်းတက်လင်ခလေးအနှိပိစာ5ဆဆရာမလေးကျုပ်ကမင်္ဂလာပန်းပြန်ကန်းအောင်လေဗျာဒီမှာပေးနေပါတယ်ဦးပြကြီးရဲ့ရှင်ကကျမကိုမကြည့်ပဲဆရာမလေးကိုကြည့်နေတာကိုမမင်လို့ပါမဆက်ကြည့်ရဲ့ဟေးအဲ့ချိန်မှာပဲအဘထိတ်တုံရွှေနဲ့သူ့တပည့်တယောက်တောင်းကြီးတစ်လုံးကိုထိုင်လို့ကျွန်တော်တို့လက်ဖွဲ့ကောင်နာကိုရောက်လာတယ်အနာကိုရောက်လာတဲ့အခါတောင်းလေးကပစ္စည်းကိုထုတ်ပြီးတော့တူလေးဒီမှာလက်ဖွဲ့ပစ္စည်းတွေစရင်မှတ်ကွာကျုပ်ကလုံငါစေဖီချန်ငပြောတိကတက်ခိုင်စံစည်းကတပုံးပြိုင်နှစ်ပလင်းစားကလေးကျောက်ကအကောင့်30နန်းလုံးကြိုင်မြေကတခုတင်းခွချက်ကတပလင်းဟောဘာတင်းခွချက်ဟာမဟုတ်ပါဘူးကွာတင်းခွချက်သွေးကိုပြောတာဒါတွေကိုငါမနဲ့ဆူထားရတာမင်းမင်္ဂလာဆောင်ရင်လက်ဖွဲ့မလုပ်ဘူးလေအခုမင်းကမဆောင်မင်းနဲ့တငယ်ချင်းအောင်တာကဆောင်သွားတော့သူ့ကိုအရင်လက်ဖွဲ့တာဟိုက်အဘကတော့လှုပ်ချလိုက်ပြီအဘသူများတွေလိုပတ်စံလည်းမဖွဲ့ပဲဒါတွေမင်းပါနားတယ်လို့လေပတ်စံကဘသူရှာရှာရှာလို့ရတယ်ကွာဒါတွေကရှာလို့လွယ်လွယ်နဲ့ရတာမဟုတ်ဘူးတိတ်တံမှုရှိတာကျွန်တော်တို့လက်ဖွဲ့ကောင်မေကမင်္ဂလာပန်းကမ်းပေးနေတဲ့အပြိုကြီးအပြိုလေးပေါင်းတွေကဘာကိုသဘောကျတယ်မသိဘူးတက်ခိနဲ့ရေနေကြတယ်အပြိုကြီးမထွားမိကတော့ကိုထိတ်တုံးရွှေရှင်ကလူပြိုကြီးလုပ်ပြီးတော့တပစ္စည်းတွေအကြောင်းကိုဘလို့သိနေတာလဲဟာငါလည်းမသိပါဘူးဟာတင်းခွေချရဲ့သွေးကမုတ်ဆိုးကြီးလေးပုံကပေးထားတာပြီးတော့ပြောသေးတယ်ဟာအေပီလာမှာရတဲ့တင်းခွေချက်တွေနဲ့ပို့ပြီးကောင်းနေဆိုပါလားနောက်ပြီးတော့နှမ်းလုံးကြိုင်မြစ်ကလည်းအရှိတ်ဘက်ကိုထွက်တဲ့အမြင့်တဲ့အဲ့ဒါကိုတော့ထောင်မှုကြီးတဲဝင်းကငါ့ကိုပေးထားတာငါကအတုံးမလို့လို့အခုပြန်လက်ဖွဲ့တာပြီးတော့ထောင်မှုကြီးကပြောသေးတယ်တာရုကံဖယားနာမှာဆက်သွားလို့မြေသွားချတာအဲ့ဒါမရလို့တဲ့ရရင်အဲ့ဒါငါ့ကိုထပ်ပေးဦးမှာတဲ့အဘအဲ့ဒါတွေကဘာတွေကောင်းလို့လဲလက်ဖွဲ့ကောင်မေကအပြုတ်ပေါင်းမလေးကအူတူတူအတတနဲ့ထက်မိတယ်အေးအဘလည်းကောင်းကောင်းမသိဘူးတူလေးမောင်ရဲ့နိုင်ကိုမကြည့်ပါလားအာအဘကျုပ်ဘက်ကိုလှည့်မလာနဲ့တော့ကျုပ်လည်းမသိဘူးကဲကဲကဲဒီလိုဆိုရင်လေနောက်တစ်ပတ်လောက်နေမှအခုမင်္ဂလာဆောင်တဲ့သူတို့သားကိုတွေ့မကြည့်သူပြောပြလိုက်မယ်အဲ့ဒီခါမှာတော့မင်းကလေးကသဘောပေါက်သွားတယ်ဟွန်းဘာမှလည်းမသိဘူးအဘကအရင်ညှက်ပတ်တာပဲမင်္ဂလာအခမ်းအနားမှာအဲ့ခဏနေတဲ့သူတို့သားရဲ့ဖခင်ကတော့ကျွန်တော်တို့ဝိုင်းကိုကြည့်ပြီးတော့တပြုံးပြုံးဖြစ်နေတဲ့လောက်
သမီးရှင်ရဲ့ဖခင်လို့သူကတော့မျက်နှာရှုံ့မနေတယ်။သမီးရှင်ရဲ့တာရှင်ဒီလောက်တော့ရှိမှာပေါ့။မနက်9နာရီခန့်မှာတော့အိတ်ခံမနက်တွဲမှာကောအိမ်ပေါ်မှာကောအဲပရိသတ်ပေါင်းကပြည့်နှက်နေကြပြီ။ထမင်းစားပြီပဲမပြန်ညသေးဘူး။မင်္ဂလာခန်းနာနဲ့သူတို့သားသူတို့သမီးတွေကိုတွေ့ကျင်တယ်လို့မပြန်ကြသေးဟန်တူတယ်။ဒီမင်္ဂလာဆောင်ကထူးထူးခြားခြားမင်္ဂလာဆောင်နဲ့ကျွန်တော်တို့ဟန်တာရီနောက်ဖက်ချန်တစ်ခွင်မှာမင်္ဂလာဆောင်ပေါင်းမြောက်များစွာရှိခဲ့ပေမဲ့ဒီလိုမင်္ဂလာဆောင်မျိုးကိုတော့မကြုံဘူးမတွေ့ဘူးခဲ့ဘူးသူတို့တာယောက်ျားလေးကကျွန်တော်တငယ်ချင်းအောင်တာကျော်ဖြစ်ပြီးတော့သူတို့သမီးကတာယာကုန်းရွာကအမွှာညီမဖြစ်တဲ့မခင်တုံးနဲ့မခင်မောင်ဟုတ်ပါတယ်ကျွန်တော်တငယ်ချင်းအောင်တာခင်ကအမွှာညီမဖြစ်တဲ့မခင်တုံးနဲ့မခင်မောင်တို့ကိုတနေ့တည်းတစ်ချိန်နဲ့မင်္ဂလာဆောင်တဲ့အခမ်းအနားဖြစ်တာကြောင့်တနေ့လုံးကစိတ်ဝင်တစားရှိနေကြတာသူတို့တာဖြစ်သူအောင်တာကျော်ကအယက်မြင့်မြင့်ထောင်ထောင်မောင်။ဒါပေမဲ့အသားကတော့မဲပြောင်းနေတာ။သူယူတဲ့အမွှာညီမကတော့အသားဖြစ်ဖြူချော့ချော့လေးတွေ။စပင်းတွေကိုဖျက်ချထားရင်တော့နှစ်ဦးသလုံးဒူးစိအောက်ကိုရောက်တယ်။ရုပ်ချင်းကလည်းတူလုံးတာကြောင့်မအေးတယောက်တည်းသာချက်ချင်းခွဲချနိုင်တယ်။ဖေးပါဝင်ကျန်တဲ့လူတွေကတော်ယုံနဲ့ခွဲချမရဘူး။အကြီးမမခင်တုံးကညာဘက်နှစ်ထင်းစက်မှာမဲ့နဲ့တလုံးပါပြီးတော့အငဲမမခင်မုံကတော့ဘဲဘက်နှစ်ထင်းစက်မှာမင်းနဲ့တလုံးပါတယ်ညီမနှုတ်စလုံးကအချင်းတိုင်းတစ်ခုထဲမှာမွေးလာခြင်းကြောင့်တအုပ်နဲ့တအုပ်အလွန်ချစ်ကြပြီးတော့စိတ်ချင်းနဲ့ဆက်နွယ်နေကြတယ်ငယ်စဉ်ကစပြီးအခုချိန်ထိအဝိစာကစားစရာရုပ်ကစပြီးစင်တူဝဲပေးရတယ်တအုပ်နေထိုင်မကောင်းဖြစ်ရင်တခြားတအုပ်ကလိုက်ဖြစ်တယ်တအုပ်ဝမ်းနေရင်လည်းတခြားတအုပ်ကလိုက်ပြီးဝမ်းနေတယ်လို့ပျော်ရွှင်စရာဆိုရင်လည်းအတူတူပဲနှစ်ဖက်သောမိဘတွေနဲ့သူတို့သားသူတို့သမီးစုံမိဖြစ်တာကြောင့်မင်္ဂလာခန်းနာကိုစတင်ပေးပါရန်အပိဓမ္မာဆရာပြကစပြီးတော့ဆော်ဩလိုက်တယ်။အတန်ချစ်ဆက်ကနေမင်္ဂလာခဏစတင်ရန်ဖိတ်ခေါ်လိုက်တဲ့တန်ကြာမှာပဲသူတို့တမီအကြောင်းကိုတွေ့နေတဲ့ကျွန်တော်တတိပြောင်းဝင်လာတယ်။ဒီမင်္ဂလာပွဲဖြစ်မြောက်အောင်အဆအဆရရကူညီပေးခဲ့တဲ့အကိုလေးကိုရဲနိုင်လဲနှစ်ဖက်မိဘတွေနဲ့တူကတော့ခံရကြွပါဗျာ။အတန်ချစ်ဆက်ကကျွန်တော်ကိုပါထပ်မံခေါ်လိုက်ကြမလို့ကျွန်တော်လည်းခန္ဓာချင်းပါရကိုထားလာခဲ့တယ်။ခေါင်းဘက်မှာတော့နှစ်ဖက်တော်မိဘတွေနဲ့တူရွာကလူကြီးပေါင်းတွေကလည်းတင့်တယ်ကြီးစွာဆံမြန်းနေကြတယ်။ကျွန်တော်ဝင်ရောက်နေရာယူပြီးတဲ့အခါအခမ်းအနားမှုလို့သူကရွာစော်ကိုမအုပ်ကနေသူတို့သမီးသူတို့သားပေါင်းနဲ့မင်းအပေါင်းဆောင်လင်ပြီးဖြစ်ပါ၍ဖះလူကြီးအဘိဓမ္မာဆရာပြမမင်္ဂလာစကားပြောကြပေးပါဗျာ။ဟဲ့ကောင်းမဗျာမင်းကလည်းချောင်းမှန်းဟန့်နေတာပြောတာမဟုတ်ဘူး။အေးပါကထိတ်တုံးရှိရာစကားပြောဖို့အရှင်ယူနေတာမင်္ဂလာ12ပါရှိတဲ့ထဲမှာဒီကနေ့ဒီနေ့ရဒီချိန်မှာကျင်းပတဲ့မင်္ဂလာပွဲကတော့သူတို့သားမောင်အောင်ကျော်သားနဲ့သူတို့သမီးမခင်တုံးမခင်မုံတို့ထိမ့်မြလက်ထက်ကြမဲ့အာဝါဟဝိဝဟမင်္ဂလာပွဲပဲဖြစ်ပါတယ်။ဦးပြကြီးကအာဘာအာရင်တတနဲ့မင်္ဂလာစကားကိုပြောကြနေတော့ကျွန်တော်ကသူတို့သားသူတို့သမီးတွေကိုကြည့်လိုက်တော့သူတို့သမီးမခင်တုံးနဲ့မခင်မုံတို့ရဲ့လက်မှာသူတို့သားမောင်ကျော်သားကိုပြုံးဖြည်းဖြည်းနဲ့တွေ့လိုက်ရတယ်။မင်္ဂလာစကားပြောကြနေတဲ့ဦးပြကြီးတန်ကကျွန်တော်နားလည်းကိုမဝင်ဘူးဒီမင်္ဂလာပွဲကိုစတင်နိုင်ရန်ကြုံခဲ့ရတဲ့လွန်ခဲ့တဲ့တဘိုးတွဲလာစီကိုကျွန်တော်ရဲ့စိတ်ကရောက်ရှိသွားခဲ့ပါတယ်ကျွန်တော်တို့ဟန်တာရီနောက်ချမ်းတစ်ခုလုံးကလေယာလုပ်ငန်းခွင်ကိုတိကထားပြီးလုပ်ကန်ကြတယ်တို့မြင်တဲ့ရန်ကုန်မြစ်ကိုဆက်သွယ်ထားတဲ့ဒီမြစ်ကလည်းရေစီးရေလာကောင်းမွန်တဲ့အချိန်ဖြစ်လို့လေယာလုပ်ငန်းတွေကဖြစ်ထွန်းအောင်မြင်လာတယ်တစ်နှစ်လုံးလုပ်ကန်ခဲ့တဲ့လေယာလုပ်ငန်းကတဘိုးတွဲလာပြီးကြော်ရင်လုပ်ငန်းပြီးဆုံးကြတယ်အဲ့ချင်းကစားပြီးတော့ကျွန်တော်တို့တငယ်ချင်းတွေကအပျော်ပါပွဲလန်းသပင်တွေရှိရဒေသကိုတွားရောက်လှည့်လည်ခြင်းပွဲလန်းသပင်မရှိပါကတရောင်နဲ့တရောင်ဘောလုံးချင်းကန်ခြင်းတွေကိုပြုလုပ်လေရှိတယ်။အဲ့လိုချင်းကန်ကြတဲ့ဘောလုံးပွဲတွေကိုလည်းရွာသူရွာသားတွေကလိုက်လံအားပေးကြတယ်။ဒီနေ့မှလည်းရွာကလူငယ်တွေကတစ်ဖက်ရွာတာယာကုန်းသားတွေနဲ့ဘောလုံးချင်းကန်ကြမှာဖြစ်လို့ပြင်ဆင်နေကြတယ်။ကရသာကောင်းမြဝင်းကြီးကမနေ့ကတည်းကဘောလုံးသမားတွေကိုလိုက်လံစော်ဩနေတယ်တခြားသူတွေထံတော့ကျွန်တော်မသိဘူးကျွန်တော်ထံကတော့တုံကောက်ရလာခဲ့ပြီဟေးညီလေးကိုရယ်အစင်းနှင်းဖြစ်ပြီလားတွားရအောင်လေကွာအေးပါကွာဖြစ်ပါပြီကြံတဲ့ကောင်နေရောအားလုံးဆင်နေမယ်ကွာစံပိန်နဲ့အောင်တာကျော်တို့ကတော့တွားကုန်ပြီဟိုမှမင်းတို့နားဝစားဖို့သူ့အိတ်အိမ်မှာပြင်ဆင်ဖို့တဲ့အလက်ကားပါကွာဒီကောင်ဟိုအမွှာညီမကိုကြောင်ရင်လို့အစောကြီးတွားတာဟုတ်ချင်လဲဟုတ်မှာပေါ့ကွာဒီကောင်တွေကမင်းမပါမှာကိုအတော့ကိုစိုးရိမ်နေတာငါ့ကိုမပါပါအောင်ခေါ်ခဲ့ဖို့မာပြီးသွားတာကွာအေးပါအကိုရာလာသွားကြရအောင်ကျွန်တော်ကလည်းအသိမ့်ပြင်ထားတဲ့ဘောကံဝတ်စုံနဲ့ခြေအိတ်ဖက်နှက်တွေကိုယူဆောင်ပြီးတော့ကရသာကောင်းမြဝင်းနဲ့တူထွက်လာတယ်
ရွာပြင်ကိုရောက်တဲ့ခါမှာတော့တာယာကုန်းရွာကိုထွက်ခွာသွားတဲ့လူတော်တော်များများကိုအဆုတ်လိုက်တွေ့ရတယ်။တာယာကုန်းရွာနဲ့ကျွန်တော်တို့ရွာကတနအိကန်လမ်းလျှောက်သွားရတယ်။တချို့ကဘောလုံးပွဲကိုကြည့်ချင်းအားပေးချင်အောင်တတ်ဖြစ်ပေမဲ့တချို့ကလောင်းဝဲစားလို့လို့လာချင်းဖြစ်တယ်။ဘောလုံးဝက်ပြီးလို့ညဘက်ရောက်ရင်တော့ချိန်ဝိုင်းလုပ်ပြီးဖျက်ရကြသေးတယ်။ဒါကြောင့်ဘောလုံးချင်းကန်ပေါ်ချင်တော့ရွာနီးချုပ်ဆက်ရွာတွေကလောင်းကစားသမားတွေလည်းလာရောက်ကြတယ်။ကျွန်တော်ကမြို့မှာကြောင်တက်ချိန်တွေများပြီးတော့ရွာမှာအနေနေတာကြောင့်ပတ်ဝန်းကျင်တွေကိုတိတ်ပြီးတော့မရောက်ဖို့ရွာတွေကိုလည်းမကျွမ်းကျင်ဘူး။ဒါကြောင့်ပတ်ဝန်းကျင်ရွာတွေကိုရောက်ရှိလေ့လာလို့တာကြောင့်လိုက်ပါခဲ့ခြင်းဖြစ်တယ်။အဲ့ဒီပြင်လူပြောပြောလာတဲ့ကျွန်တော်တကယ်ရင်အောင်သားကျော်နောက်ပိုးပိုးနေတဲ့အမွှာညီမကိုအကဲခတ်လို့ရတာကြောင့်လည်းဖြစ်ပြန်နေ။တာယာကုန်းရွာကိုညနေ3နာရီခွဲခန့်မှာရောက်ရှိလာခဲ့တယ်။ညနေ4နာရီခန့်မှာတော့ဘောလုံးဝက်စတင်မှာဖြစ်လို့ပြင်ဆင်ကြရတယ်။ကစားမဲ့ဘောလုံးဝက်ပေးမှာတာယာကုန်းရွာနဲ့ရွာနေချုပ်ဆက်ကလာရောက်အားပေးကြတဲ့ပရိသတ်ပေါင်းက၄ဘတ်လေးတာမှပြည့်နေတယ်။လောင်းကြီးထက်တဲ့လူတွေကလည်းထက်နေကြတယ်။ကျွန်တော်ကတာယာကုန်းရွာကိုအခုမှရောက်ဖို့သူဖြစ်လို့အသက်ဆန်းဖြစ်နေတယ်။ကျွန်တော်ကတတိယပြီးတော့ဟဲ့ကောင်အောင်သားကျော်မင်းပိုးနေတဲ့အမွှာညီမကပတ်မလဲကွာ။တငယ်ချင်းမြောက်ဖက်ကိုတိုင်းပင်နာမှာရှိတယ်။ငါ့ကိုပြစမ်းမအောင်ကွာ။ငါမှသူတို့ကိုမသိပဲ။လွဲပါတဲ့ဘုံရဲရရုပ်ချင်းခွဲမရအောင်တို့တဲ့နှစ်ယောက်ကိုတွေ့ရင်အဲ့ဒါသူတို့ပဲပြီးတော့လေဘိုးရဲ့ဘာလဲကွာမင်းဟာကသူတို့ကညီမနှစ်ယောက်ကငါကတစ်ယောက်တည်းပဲကြိုက်တာကျန်တဲ့တစ်ယောက်ကိုမင်းကြိုက်ပါလားနော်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 မလုပ်ပါနဲ့မောင်ရဲ့အေးအေးနေပြစေအေးပါသူတို့ကိုတွေ့ပြီးမှကြိုက်ပြစေတော့မလုပ်နဲ့တော့မလုပ်ပါဘူးမောင်ရစိတ်ချပါကွင်းလေတိုင်းကခရမှုတ်တာကြောင့်ကျွန်တော်တို့ကွင်းတွင်းကိုဝင်ရောက်လာကြတယ်နှစ်ဖက်ဘောလုံးသမားတွေမိတ်ဆက်တိုင်းကစကားပြောပြီးတော့ကွင်းရွေတယ်အဲ့ဒီမှာကိုင်းထဲကို73နှစ်ရွယ်မင်းကလေးတယောက်ပြေးဝင်လာပြီးတော့ကျွန်တော်ကိုပန်းစီတစီကန်နေ။ကြံတစီကိုအောင်သားကျော်ကိုပေးပြီးတော့ကိုင်းပြင်းကိုပြန်ထွက်သွားတယ်။ပရိသတ်ကလက်ခုပ်တီးပြီးအော်ပါပေးလိုက်ကြတယ်။ကလေးမလေးကအသာဖြည့်ဖြည့်မျက်နှာဝိုင်းဝိုင်းစပင်ကုတ်ဝဲနဲ့ကျွန်တော်ကိုချစ်စပွဲပြုံးပြသွားတယ်။အဲ့နောက်မှာတော့အောင်သားကျော်ကိုလည်းတို့တို့ကပ်ပြောသွားတယ်။အောင်သားကျော်ကတော့မပြကြီးသွားမရှိတယ်လို့ပြောဖြည့်ဖြည့်နဲ့ပဲ။အင်းကလေးမလေးကဘာတွေပြောသွားလဲမသိဘူး။ပွဲပြီးမှပဲမေ့ကြည့်ရအောင်မယ်အဲ့နောက်မှာတော့ဘောလုံးဝက်ကိုစတင်ကစားခဲ့ကြတယ်ကျွန်တော်ကမြို့နယ်မှာရောတက္ကသိုလ်မှာရောလက်ရွေးစင်ဖြစ်ခဲ့လို့ဘောလုံးကိုကြွန့်ကျင်သွားကစားနိုင်တယ်အသင်းကိုအုပ်ဆောင်ကစားရင်းနဲ့တစ်ဖက်ကိုပေါောင်နေရောက်တဲ့အခါအားပေးနေတဲ့အမွှာညီမကိုရှာဖွေကြည့်မိတယ်တွေ့ပါပြီတစ်ဖက်ကိုတိုင်းညီမအားပေးနေကြတဲ့အမွှာညီမကိုတွေ့လိုက်ရတယ်ရောက်ချင်းခွဲမရအောင်တုန်ညိတဲ့ချုံမော်လှပါတဲ့အမွှာညီမနှစ်ယောက်သူတို့ရောအတင်းထက်ကျွန်တော်တို့အသင်းကိုပို့အားပေးတယ်။အထူးသဖြင့်ကျွန်တော်တို့အသင်းကအောင်သားချုပ်ကိုပို့ပြီးအားပေးနေတာ။သူတို့အမွှာညီမပြီးမှခုံမအော်ဟဲအားပေးနေတဲ့ချစ်စပွဲမင်းကလေးတယောက်ကိုတွေ့လိုက်ရပြန်တယ်။မကစားခင်ကျွန်တော်တို့ကိုပန်းစီလာပေးတဲ့ကလေး။အချိန်မှာပဲအောင်သားချုပ်ကဟေးဟေးကိုရဲကိုရဲဘာလဲကွာ။မင်းကဘောလုံးကစားတာကောင်းကောင်းမကစားဘူး။မင်းကူမသွင်းနဲ့တော့တငငချင်း။ဟာဘာဖြစ်လို့လဲကွာ။ကိုသွင်းမှနိုင်မှလေကွာ။မင်းကန်ချက်ကပြင်းတော့ကိုးနိုင်မေကဟိုညီမကိုထိခိုက်မှာဆုလို့ကွာပြီးတော့မင်းကိုတို့ရင်ဟိုညီမကမင်းကိုအထင်ကြီးပြီးကြိုက်သွားရင်ငါရင်ကွဲမှာအဲ့တော့ငါကိုအထင်ကြီးအောင်လို့မင်းကိုတိုင်းမသွင်းမနဲ့ငါသွင်းနိုင်အောင်ဖန်တီးပေးကွာကဲကဲကဲကောင်းရောက်ကွာအေးပါမင်းစိတ်ချမ်းသာရင်ပြီးရောက်ကွာငါကစားပေးပါမယ်ကျွန်တော်ကိုယ်တိုင်းကိုးသွင်းရင်မကြိုးစားတော့ဘဲနဲ့တငငချင်းဖြစ်သူအောင်သားကျော်ကိုးသွင်းရင်ဖန်တီးကစားပေးရတယ်ပြီးတော့အတန်ချက်ဆက်ကနေဘောလုံးပွဲကြီးညာသူကလည်းအတန်ငေါအဟိပ်ပြီးကြီးညာတယ်။ပရိသတ်ကြီးခမကျွန်တော်စကားရိုင်းနေလို့မထင်ပါနဲ့။ဒီလိုပါအသင်းမန်နေဂျာကိုထုံးမောင်ကအင်္ဂလန်ကမန်ချက်စတာယူနိုက်တက်တင်ကိုအယံသဘောကျနေတယ်သူပါ။ဒါကြောင့်သူ့နာမည်ကိုမန်ယူတင်ကမန်နေဂျာဖာကူဆန်လို့ဖြစ်အောင်ဖာထုံးအောင်ဆိုပြီးတော့ပြောင်းထားပါလေဗျာ။ဒီလိုပဲနောက်တန်းလူကိုကျော်ကြီးကမန်ချက်စတာယူနိုက်တက်နောက်တန်းကဖာရီနန်ကိုအားကြပြီးတော့ဖာကျော်ကြီးလို့ပြောင်းထားပါလေဗျာ။လောက်လိုက်ကြကွာကျွန်တော်ဘောလုံးကစားရင်းနဲ့ပြုံးမိတယ်ဖာထုံးမောင်ဖာကျော်ကြီးတဲ့တော်သေးတာပေါ့ကွာအင်္ဂလန်လိဂ်ကဘောလုံးသမားတွေကိုအားချပြီးတော့ရှေ့နာမည်ကိုတက်မပြောခဲ့လို့လီဟင်ဒီလီဆောက်လီတစီကလေးဘောလုံးသမားတွေအဲ့ဒီကဘောလုံးဘွက်ကိုကျွန်တော်တို့ရွာကအောင်သားကျော်တွင်ကိုနဲ့အနိုင်ရရှိခဲ့တယ်ကျွန်တော်ကကိုယ်တိုင်ကိုမသိမနဲ့အောင်သားကျော်ကိုတွင်နိုင်အောင်ဖန်တီးကစားသွားခဲ့တာတငယ်ချင်းဖြစ်သူအောင်သားကျော်ကလည်းသူပိုးနေတဲ့ညီမရှိမှအစွမ်းပြခဲ့ရလို့
တပြုံပြုံနဲ့ရှိနေပြီးတော့ကျွန်တော်ကိုကျေးဇူးတင်မဆုံးဖြစ်နေတယ်။နှုတ်ပွဲပြီးတဲ့ခါမှာတော့ကျွန်တော်တို့ကိုညနေစာထမင်းစားပြီးမှပြန်ရန်အတွက်ဝိုင်းဝန်းပြောဆိုကြတာကြောင့်အဲ့ခံမဲ့အိမ်ကိုကြွားရောက်ကြတယ်။တာယာကုံရွာကလူငယ်ပေါင်းတို့ကလည်းကျွန်တော်ကိုခုမှတွေ့ဖို့မယ်ကျွန်တော်အကြောင်းကိုကြားဘူးထားကြရင်လည်းခင်မင်းရင်းနှီးစွာဆက်ဆံကြတယ်။ကျွန်တော်တို့ကိုအဲ့ခံမဲ့အိမ်ကိုရောက်တဲ့ခါမှာတော့ဟိုက်အကိုလေးဘာဖြစ်လို့လဲ။ဒါဟိုညီမအိမ်မဟုတ်လား။ဟုတ်တယ်အကိုလေးကသူ့အဖေကဒီရွာမှာတကြီးလေးဟဲ့ကောင်လေးကောင်းပါမလားကွာကောင်းပါလေကိုလေးရသူ့အဖေကိုယ်တိုင်စီစဉ်ပေးတာလောက်လိုက်ကြပါကွာဟယ်လိုတက္ကစီတက္ကစီဟယ်လိုတက္ကစီတရားကုန်းကြီးရွာတင်းမှာမိတင်းနေထိုင်ကြကုန်သောရွာသူရွာသားတွေနဲ့ဘောလုံးဝဲကိုလာရောက်ကြည့်ရှုအားပေးပြီးတော့မပြတ်နိုင်ကြသေးတဲ့အမျိုးကောင်းသားတို့ပေါင်းတို့ခမညာဒီကနေ့ညတုတ်တုတ်ဖီတို့ရုံမှာအများမျှော်လင့်ဆောင်စားနေကြတဲ့စက်ကြံကားကြီးကိုပြတာပေးမှဖြစ်ပါတယ်ဒီနေ့စကြံကားကြီးမှာတော့ဒီကနေ့ထိမြမပြီးမှလွတ်လပ်ရေမရသေးတဲ့တီဟာဆိုတဲ့တင်ဆိုးရဲထွန်းဆိုတဲ့အိန္ဒရာပိုကေတို့ခေါင်းဆောင်ပါဝင်ပါမယ်။ဦးတင်မောင်သားအကြီးကောင်လည်းပါပါလိမ့်မယ်။တနက်ကတော့အတူတလက်အရှိတလက်ဖြစ်ပြီးအလွန်ကျန်းတဲ့ဆက်ကဖြစ်ပါတယ်။ဆက်ကနာမည်ကတော့တားပြန်လာမှသိပါမယ်။ဒါကြောင့်အချိန်မဆွဲဘဲနဲ့ထမင်းလဲပြီးလာရောက်ကြည့်ရှုဖို့အတွက်အားလုံးကိုဖိတ်ခေါ်ပါတယ်။မှတ်ချက်ရောင်းဝင်ကမပါရင်တော့အပေါ်ဝါကလှည့်ပြန်ရမှာဖြစ်ပါတယ်။ဟောဗီဒီယိုရုံဘက်စီကအတန်ချက်ဆက်တဲ့နဲ့ပြညာတန်ကိုကြားလိုက်ရလို့ကျွန်တော်ဥကြောင်ကြောင်ဖြစ်သွားတယ်။ကျွန်တော်ပုံကိုကြည့်ပြီးတော့ရွာကန်ကရတာကောင်ကိုပေတို့ကတဟီးနဲ့ရဲရင်နဲ့ဒီလိုကိုရဲနိုင်ရအဲ့ဒီရုံကအမြဲတမ်းအဲ့လိုပြညာတာ။အဲ့ဒီရုံပါရှင်ဖိုးကြီးကသူ့ကိုယ်တိုင်ပြညာရမှာပြင်းထက်တာ။ကျွန်တော်တို့ရွာမှာတော့ရိုးနေပြီဗျာ။တီဟာတင်ဆိုးနဲ့ထွင်းဒရာဘိုကတော့ထားပါတော့ဗျာ။ဦးတင်မောင်သားအကြီးအောင်ဆိုတာခါရောဒါကတော့ရှင်မန်းတင်မောင်ရဲ့တာကြီးဆုံးညွန်ဝင်းကိုပြောတာကျွန်တော်ရဲ့ချင်းစိတ်ပေါက်သွားတယ်စကားနာမည်ကတားပြန်လာမှသိမယ်တဲ့လားမဟုတ်ဘူးဗျသူ့သားကမြို့ကိုအခွင့်သွားငှားတာပြန်မလာသေးဘူးလေသူ့သားပြန်လာမှစကားနာမည်ကိုသိမှာဒါကြောင့်တားပြန်လာမှသိမယ်လို့ပြောတာဟာကျွန်တော်တို့သဘောကျသွားရေမောလိုက်ကြတယ်ကျွန်တော်တို့ဖွဲ့ရွာလူကြီးအိမ်ကိုရောက်တော့တကြီးရဲ့မိသားစုကဖော်ရည်စွာဆက်ဆံကြတယ်အစားအသောက်ပြင်တော်တလေတိုင်းချက်အရက်နဲ့ပါအိတ်ခန်နေတကြီးဇနီးနဲ့တမီးနှစ်ယောက်ကတော့ဖော်ရွေးစွာအိတ်ခန်ကြပြန်နေတကြီးကသူ့ရဲ့မိသားစုနဲ့ကျွန်တော်တို့ကိုမိတ်ဆက်ပေးတယ်လို့ကျွန်တော်တို့ဘက်ကလည်းကလာသားကောင်းညာဝင်းကြီးကကျွန်တော်တို့ကိုတူးချင်းစင်နဲ့မိတ်ဆက်ပေးတယ်ကျွန်တော်ကိုမိတ်ဆက်ပေးတော့တကြီးကတူလေးကတက်ကတူတက်ပြီးဘွဲရလာတဲ့ထိတ်တုံးရွှေတူမဟုတ်လားငါတူကြောင့်ကိုဦးလေးတို့ကြားပါတယ်ဝမ်းသာတယ်ကွာနောက်လည်းရောက်ရင်ဝင်နေပါဟုတ်ကဲ့ပါဦးလေးဖွေးရပညာတက်တယောက်ဆိုပြီးတော့အမှားညီမနဲ့သူတို့မိခင်ကြီးကအံ့အားတင်သွားတယ်။ဒါကြောင့်ကျွန်တော်ကလည်းတငယ်ချင်းဖြစ်သူအောင်တာကျော်နဲ့မိတ်ဆက်ပေးပြီးတော့မလုပ်ကြိုးစားကြအောင်ရိုးသားပြီးတော့မိဘအတိုင်းဝိုင်းတောင်းနှင်းကြောင့်ကိုပြောဆိုပေးရတယ်။တငယ်ချင်းဖြစ်သူကတော့သူ့အကြောင်းပြောလို့ကြေနဲ့တော့မဆုံးတော့ဘူး။ကိန်ကတူတို့တောက်ကြအောင်ကွာအမိတွေစားတောက်ပြီးတော့မှထမင်းစားကြပါကွာ။ဟိုလေးဦးလေးကျွန်တော်တို့ဘာလဲငါတို့တို့ငါသမီးတွေရှိနေလို့အားနာနေတာလား။ကိစ္စမရှိဘူးကွာတောက်တာတောက်အချိန်မှာအိမ်မော်ကိုကလေးမလေးတယောက်တက်လာတယ်ကျွန်တော်တို့ကမြင်တော့ရှာလေးတစ်လက်ထုတ်ပြီးတော့အံ့ဩပြုံးပြုံးနေတွေ့ပြန်ပြီကျွန်တော်တို့ကိုဗောလုံးဝဲမကစားခင်ပန်းစည်းလာပေးတဲ့ကလေးမလေးကျွန်တော်ကတကြီးကတော့ကိုမေးလိုက်တယ်သူကဒေါ်လေးတို့ရဲ့ဟုတ်တယ်ငါတို့ရဲ့တမီးအငယ်ဆုံးအကြီးမနှစ်ယောက်ကခင်တုံနဲ့ခင်မုံနဲ့အမွာညီမလေးတယောက်ကငိုရင်ကြံတယောက်ကလိုက်ငိုတယ်တယောက်နေမကောင်းရင်တဲ့နဲ့တယောက်ကပါလိုက်ပြီးနေမကောင်းတာရုပ်ကလည်းတူလုံးလို့သူတို့အဖေဆိုအခုထိတောင်ကောင်းကောင်းမခွဲနိုင်ဘူးအတော်တော်မနဲ့ခွဲယူရတယ်ပြည်စီတစ်ခုကိုတယောက်ကြိုက်ရင်နောက်တယောက်ကလိုက်ကြိုက်တယ်ယောက်ျားယူတော့မှတယောက်တည်းကိုယူကြမလားမသိဘူးအေးအမေကလည်းဘာတွေလျှောက်ပြောနေမှမသိဘူးသူတို့မမွေးခင်ထူးခြားချက်ကမရှိဘူးလားကျွန်တော်ကဆက်ဆုလိုက်ရရှိတာပေါ့ငါတူအတော်ရောမင်းဦးလေးရောအသက်30ကျော်မှခလေးရတာလင်မယားနှစ်ယောက်ညာပြီးတော့ဆယ်နှစ်လောက်ကလေးမရတော့ကလေးရွယူးနေကြတာဟိုဘောတော်ကြီးဆူတောင်းလိုက်ဟိုညောင်မင်းဆူတောင်းလိုက်နဲ့ဆူတောင်းလိုက်ရတာတနေ့မှာတော့ဝိပြုစင်ကျင်တဲ့အဖိုးတယောက်ကငါမီးမလေးညက်ကိုနင့်စီမှာခဏထားမယ်နင်းတို့ကောင်းကောင်းမှုကြအချိန်တိုင်းရင်ငါပြန်ခေါ်ရမယ်ဆိုပြီးအိမ်မက်ပေးတယ်အဲ့နောက်မှာတော့ကိုဝင်ရပြီးတော့ဒီသမီးနှစ်ယောက်ကမွေးတာအဲ့နောက်အတော်တို့လည်းစီးဝါတက်လာပြီးတော့ဒီအချိန်ကိုရောက်လာတာဒီလိုနဲ့သမီးအမွာညီမငါးနှစ်ပြည့်တဲ့ချိန်အတော့ကိုအိမ်မက်ပြေးတဲ့ဖိုးကတစ်ခေါက်ပြန်လာတယ်။သူ့မြေးတွေကိုကောင်းကောင်းမွန်မွန်ထားလို့ကျေးဇူးတင်တဲ့ကြောင့်
အချိန်တိုင်းပြန်ခေါ်မယ်ကြောင်းပြောတယ်။အတော့ကကျမတို့သမီးလူတွေမရှိရင်ကျမတို့လည်းတရားမယ်ဆိုပြီးငိုပြီးပြောတော့အဖိုးကငါသမီးတွေတို့ကအဖိုးအငဲဆုံးသမီးလေးကိုထပ်ပေးမယ်။သူကတော့သမီးတို့နဲ့တက်တန်းစေနေရလိမ့်မယ်လို့ပြောသွားတယ်။အဲ့လိုပြောပြီးတဲ့နောက်ပိုင်းအငဲဆုံးမလေးကိုကုံဝင်ရှိပြီးမွေးလာတာ။သမီးနှစ်ယောက်တို့ကစိတ်ပူရသလိုအငဲဆုံးမလေးရလာတော့လေတစ်ဖက်ကစိတ်ချမ်းသာရပြန်တယ်ငါတို့။ဟေးဟေးအမေကြီးအဲ့ဒါတွေနဲ့ခလေးတွေစိတ်မကောင်းဖြစ်အောင်မပြောပါနဲ့ကွာ။ကဲကဲငါတို့တို့တောက်ကွာ။တောက်ပြီးမှထမင်းစားကြမယ်။ဟုတ်ကဲ့ဦးလေး။အဲ့ဒီကတတိအိတ်ခံတဲ့ထမင်းပွဲကိုကျွန်တော်တို့ဆက်စားနဲ့စားလိုက်ကြတာ။ဝေတာလေးပြီးဘလူးကြတဲ့အတိုင်းပဲဖြစ်ခဲ့ရတယ်။တကြီးရဲ့တမီးတွေကလည်းတာဝန်ကြီးကြတယ်။အကြီးမနှစ်ယောက်ကကျွန်တော်တန်ငယ်ချင်းအောင်တာကျော်ကိုဂရုတစိုက်ရှိလို့ဝမ်းသာရတယ်။အငယ်မဆုံးမလေးဖြစ်တဲ့မက်ခင်ရင်ကြီးလေးကတော့ကျွန်တော်နားကပ်ပြီးအခန်းနေ။ကျွန်တော်ကလည်းညီမလေးရွယ်ဖြစ်လို့ညီမလေးလိုချစ်ခင်မိတယ်။အဲ့ဒီကစားတော့ပြီးတော့တကြီးမိသားစုကိုနှုတ်ဆက်လို့ကျွန်တော်တို့အုပ်စုပြန်လာခဲ့ကြတယ်။အဲ့ဒီကိစ္စတွေပြီးသွားတော့အောင်တာကျော်တယောက်တရားကုန်းရကိုမကြာခဏသွားလိမ့်ရှိတယ်။အမညီမနှစ်ယောက်အိမ်ကိုသွားပြီးတော့လူပြိုလှန့်နေခြင်းပဲမိဘနှစ်ပါးကလည်းသမီးတွေစိတ်ချမ်းသာစေရန်ထားပေးဝင်ရတယ်။တရွာလုံးမှာရှိတဲ့လူငယ်တွေကလည်းအောင်သားကျောက်ကိုခင်မင်းနေကြလို့စိတ်ချနေရတယ်။ဒီလိုနဲ့တနေ့ခန့်ကြာတဲ့အခါမှာတော့တနေ့အောင်သားကျောက်တယောက်ကျွန်တော်စီရောက်လာတယ်။ဟာတငယ်ချင်းပြောင်းနေပါလားကွာလား။မင်းဟိုညီမစီခဏခဏသွားနေပုံရတယ်။ဟာတငယ်ချင်းကလည်းကွာနှစ်ရက်မှတစ်ခါတော့သွားတာကွာ။ကဲပြောစမ်းပါအောင်ကွာမင်းကိစ္စဘလို့ရှိလဲ။ငါကွာဟိုညီမနဲ့ကြိုက်နေပြီအဲ့ဒါဒီຫນွေຢູ່တော့မလို့ကွာဟဲ့ကောင်အငယ်မနဲ့လားအကြီးမနဲ့လားနှစ်ယောက်စလုံးနဲ့ကွာဟေးမင်းဟာကလည်းမဟုတ်သေးပါဘူးကွာတယောက်ဆိုတော့ရောက်ပါကွာအေးငါလည်းပြောပါတယ်ကွာဒါပေမဲ့အဲ့ဒီညီမနှစ်ယောက်ကမရဘူးကွာနှစ်ယောက်စလုံးကိုယူရမယ်ဆိုတော့ခတ်နေတယ်နေပါအောင်ကွာအဲ့ဒီညီမကိုအကြီးငယ်ခွဲလို့ရပြီလားမရလို့ခတ်နေတာပါကွာကဲကွာကောင်းလိုက်တာမထူးဘူးကွာနှစ်ယောက်စလုံးကိုသာယူလိုက်တော့အေးအဲ့ဒီတိုင်မှာလောက်တော့မယ်အဖေနဲ့အဖထိတ်တုံးရှိကလည်းယူသာယူလို့ပြောတယ်စိစက်တဲ့နေကြရင်မင်းမှလိုက်ခဲ့ကွာအေးကွာလိုက်ခဲ့မယ်ဒါထက်သူ့အဖေကြီးကရောလက်ခံရလားတမီးတွေစိတ်ချမ်းသာအောင်လက်ခံမယ်တဲ့ငါကတော့တော်တော်လောဘကြီးတဲ့ကောင်ဆိုပြီးတော့မကြည်မနဲ့ဖြစ်နေတယ်ပြီးတော့ပြောရအောင်မယ်ကွာအငယ်ဆုံးမှလည်းမရင်ကြီးကမင်းကိုလာမလဲလို့တဲ့တမီးတွေမင်းနေတာမလုတ်ပါနဲ့မောင်ရေခလေးပဲရှိပါသေးတယ်အမေဒီနေ့ကိုတန်းအောင်ရောက်နေပြီကိုတော့တော်ပါတော့ကိုတော့ရေကိုကိစ္စကိုပါလုပ်ပါဒီလိုနဲ့ဟန်တာရီနောက်ချမ်းမှာမကြုံစကူထုတ်ခဲ့တဲ့သရုတ်သားမအောင်တာကြောင့်နဲ့သရုတ်တမီမခင်တော့မခင်မုံတို့ညီမနဲ့ဦးရဲ့နှစ်ပွင့်တကိုင်မင်္ဂလာပွဲပေါ်ပေါက်ခဲ့ရတာအကိုလေးမောင်ရေနိုင်လူလေးကိုရေဝိုင်းဝန်းခေါ်တဲ့ကြောင့်ကျွန်တော်အတွေ့နဲ့ချက်ရကနေပြန်လည်သတိဝင်လာတယ်လူကြီးမိဘတွေကလည်းဆုံးမစကားပြောပြီးတော့အကူလေးလည်းပြောပြုံးနေလူကြီးတွေပြောပြပြီးဆိုတော့တိတ်ပြောစရာမရှိတော့ဘူးဒါပေမဲ့ဒေညာသူတို့သားကိုကျွန်တော်တို့လူပြိုကလာသားဖွဲ့ကထုတ်ပယ်တဲ့ပွဲလို့ရမှာမလို့သူတို့တမီးနှစ်ယောက်မိဘတွေကရွာကိုပြန်ခေါ်သွားနိုင်ပါတယ်အာနော်နော်နော်မရဘူးခေါ်သွားလို့မရဘူးလေမင်းတို့ဘာသာထုတ်ပယ်ပွဲလုပ်တာနဲ့ငါမိမနှစ်ယောက်ကိုသူမိဘအိမ်ပြန်ထည့်ရမယ်ဆိုတော့မဟုတ်သေးဘူးလေကွာဒါဆိုတို့ရွာနေရာကလူငယ်တွေအတွက်ဝတ်သားငါးပိတာမရဘူးမောင်ဝတ်သားဆက်ပိတာနဲ့ကျက်သားငါးပိတာပေးရမယ်ပြီးရင်အလျက်လေးကလံပုံတစ်ပုံပေးရမယ်ဒါမှသူတို့တမီးတွေမင်းအိမ်မှာထားရမှာအေးပါကွာပေးပါမယ်မောင်မင်းကြီးသားတို့ရေမင်းအလှရောက်အောင်ပါဟာကျင်းနေတယ်ဟိမင်္ဂလာပွဲကလည်းပျော်ရွှင်စွာနဲ့ပဲပြီးမြောက်သွားခဲ့တယ်ဒီလိုနဲ့တငယ်ချင်းအောင်သားကြောင့်နဲ့ဇနီးတွေဖြစ်တဲ့မက်ခင်တုံမက်ခင်မုံတို့တုံပျော်ရွှင်စွာပေါင်းလာခဲ့တာလင်းနေခံတိုင်ခဲ့ပြီးအငယ်ဆုံးမလေးဖြစ်တဲ့မခင်ရင်ကြီးတော်မှာဆယ်ရန်အောင်လို့ចောင်းဆရာမလို့ရင်စာပေးစာယူဖြေခဲ့တာတတရနှစ်ကိုရောက်ခဲ့ပြီမခင်ရင်ကြီးကလည်းရောမရှိတဲ့အကိုတွေအမတွေထံလာတိုင်းကျွန်တော်ကိုလာတွေ့တယ်သူတို့ရွာကိုလာမလဲလို့လည်းပြစ်တင်စကားပြောဆိုခဲ့တယ်ကျွန်တော်ကသူ့ကိုရခင်ငါးနှစ်ခန့်ကတွေ့ခဲ့တဲ့မျက်နှာဝိုင်းဝိုင်းအသားဖြူဖြူခြားတိတ်မှလည်းဖြစ်တာမြင်အောင်ပြီးတော့ညီမလေးလိုသာချစ်နေတယ်ဒါပေမဲ့မခင်ရင်ကြီးကခလေးမဟုတ်တော့ပဲနဲ့ချောမောလှပတဲ့ကြောင်းဆရာမလေးဖြစ်နေခဲ့ပြီ။ဇကာအဲ့လိုပဲပျော်ရွှင်စွာပေါင်းဖော်ပြီးအဆုံးတက်ကြရင်တော့ပရိသတ်အကြိုက်ဖြစ်ပေမဲ့ဒါပေမဲ့လေကန်ဆက်ဆရာကတော့အကူညီမအမေတို့စီသွားအောင်မယ်။အမေတိတ်နေမကောင်းလို့တဲ့တညာညအိပ်ပြီးပြန်လာခဲ့မယ်။အေးအေးသွားလေညီမ
လှင်းနဲ့လိုက်ပို့ခိုင်းလိုက်မယ်အကြာကြီးမနေနဲ့တော့ဟုတ်ကဲ့ပါအကိုအကိုဝေးမှာညီမလေးခင်မုံလည်းရှိတာပဲအေးပါအေးပါစိတ်ချသွားကဲအကိုလည်းလေတန်းကိုဆင်းလိုက်အောင်မယ်တွားလေကိုနေခင်ညာခင်မုံအကိုကိုလေထဲထမင်းလာပို့မယ်အေးပါအေးပါအဲ့ဒါဆိုအကိုသွားပြီအကြည့်ဖြစ်တဲ့ခင်တုံးမိဘတွေရှိအောင်တာယာကုန်းရကိုထွက်သွားပြီးတဲ့နောက်အောင်သားကျော်လည်းအငဲမမက်ခင်မုံကိုနှုတ်ဆက်ပြီးတော့လေထဲကိုဆင်းလာတယ်နှစ်ဖက်မိဘတွေလက်ဖွဲ့ထားတဲ့လေအေးက20ခန်းကိုဇနီးနှစ်ယောက်နဲ့တူပျော်ရွှင်စွာလောက်ကန်စားတော့လာခဲ့တာရာသီဆန်းအောင်လေးခုပင်တိုင်ခဲ့ပြီအောင်သားကျော်တယောက်လေထဲကိုဆင်းလာပြီးတော့လေယာဉ်လုံငန်းကိုလောက်ကန်နေခဲ့တယ်နနက်7နာရီခန့်မှာဒီနေ့လေထဲမှာအလုတ်လုံးနေရပြီမဲ့နနက်ခတဲ့ကစိတ်ကလေးနေတယ်မိဘတွေထံပြန်သွားတဲ့ဘက်ခင်တုံကိုတတိယနေတယ်လို့အငယ်မလည်းထမင်းပို့ချင်ရောက်လို့ရောက်မလာသေးတာကြောင့်မျောနေတယ်မကြခင်မှာပဲရွာဘက်စီကထမင်းတောင်းရွက်ပြီးတဲစီကိုလာနေတဲ့မက်ခင်မုံကိုတွေ့လိုက်ရလို့အနေငယ်စိတ်အေးသွားတယ်လှုပ်လက်စာလှုပ်တွေကိုဆက်ပြီးလုံနေတယ်အကိုကြီးအကိုလာပါဦးအလက်တကြားအော်ခေါ်လိုက်တဲ့မက်ခင်မုံတန်ကိုကြားလို့လှမ်းကြည့်ရကတင်းရွေးဝေးမှာတုံလုံးလဲနေတဲ့မက်ခင်မုံကိုတွေ့လို့လေထဲကပေါက်တူကိုပြစ်ချပြီးအပြေးသွားလိုက်တယ်အနားကိုရောက်တဲ့အခါချီမစိတနေရကိုလက်နဲ့အော်ပြီးရှုံးမဲ့နေတဲ့မက်ခင်မုံကိုတွေ့လိုက်ရတယ်မက်ခင်မုံညီမလေးဘာဖြစ်သွားတာလဲပို့ထိသွားတယ်နဲ့တူတယ်အကိုမျက်လုံးထဲကိုမိပွင့်သွားတယ်ဟာမဖြစ်ဘူးရွာပြန်မှဖြစ်မယ်လာလာညီမလေးလာအောင်သားကျော်ကခင်မုံကိုကောက်ထမ်းလိုက်ပြီးတော့ရွာဘက်စီကိုအပြေးထွက်လာတယ်တလန်လုံးခင်မုံညီမခင်မုံညီမအာတင်နာတော့ရွာရောက်လို့ဆရာကြီးနဲ့တွေ့ရင်ငါညီမဘာမှဖြစ်ဘူးအကိုခင်မုံရဲ့ပြန်ထူတန်ကတဖြည်းဖြည်းတိုးသွားပြီးအိမ်ရောက်တဲ့အခါခင်မုံတယောက်ဆက်ကျိုးသွားပြီးမွေဆရာဦးကောင်းဆိုင်ကိုတွားခေါ်ပေးမယ်ဆရာကတချောရကပင့်သွားတယ်လို့ဆိုတယ်တေဝအောင်လို့လို့မခင်မုံမွေးကြိုက်ခံရတယ်ဆိုလို့လာရောက်ဝင်းမြန်ကြတာအိမ်နဲ့ပြစ်ဖြစ်ပြီးအောင်သားကျော်ရဲ့မိဘတွေရောက်လာတယ်နားလေတဲ့ဆရာကြီးတွေကဆန်းသက်ကြည့်တဲ့အခါမခင်မုံတယောက်အသက်မရှိတော့ဘူးအောင်သားကျော်တယောက်ဖြစ်မစီနိုင်တော့ဘူးမခင်မုံလောင်းကိုဖတ်ပြီးတော့ဆရာကြီးတငယ်ငိုတယ်ညီမရဲ့အကူတို့ကိုထားခဲ့ပြီလားအကူကိုတိတ်ချစ်တယ်ဆိုစိတ်မချဘူးဆိုလာရောက်ကြတဲ့တရင်မေးသူပေါင်းကလည်းမျက်ရည်ထွက်ကုန်ကြတယ်။အချိန်မှာပဲရွာနောက်စီကလှည့်တစီရွာလန်းတိုင်းအပြင်မောင်းဝင်လာတယ်။အောင်သားကျော်တို့အိမ်ရှိရောက်တဲ့အခါလှဲဖို့ကလူကြီးတို့ကမင်းကလေးတို့ကိုပို့ပြီးဆန်းလာတယ်။လူကြီးရဲ့မျက်စိဆုံးမှာမျက်ရည်တွေစီးချပြီးဘေးကတော်ကြီးကလည်းဆက်ကြီးတငယ်နဲ့လိုက်ပါလာတယ်။ဟုတ်တော့မခင်တော့မလား။မခင်တော့ဘာဖြစ်တာလဲ။စကားမီးလည်းမရတော့ပါလား။ဟဲ့လောက်ကြပါဦး။မခင်တော့ရဲ့မိဘနှစ်ပါးကအိမ်မေါ်ကိုတက်လာပြီးတော့မခင်တုံလောင်းကိုမခင်မုံလောင်းနဲ့အတူရှင်မိချလိုက်တယ်။အဲနောက်မှာတော့ရွာကိုရောက်ပြီးအဖေနဲ့မေကျမအကိုနဲ့ညီမလေးခင်မုံကိုစိတ်မချဘူး။အခုပြန်ပို့ပါဆိုလို့လိုက်ပို့တာ။ရွာထရောက်တော့ရင်ထဲကကြက်တယ်ကြက်တယ်ငေါတယ်မောတယ်နဲ့ဖြစ်လာပြီးတော့အိမ်ရှိလာရောအသက်မရှိတော့ဘူး။အဲ့တော့မခင်မုံလည်းတခုခုဖြစ်ပြီးထင်လိုက်တာ။ထင်တဲ့တိုင်းပဲလေ။ညီမနှစ်ယောက်စလုံးတပြိုင်နဲ့ဆုံးတာပဲ။သမီးတို့ရေခင်တုံးခင်မုံအမေတို့ဘယ်လိုဖြေရမှာလဲမိဘနှစ်ပါးနဲ့တူလာရောက်တရင်မေးကြတဲ့လူအပေါင်းမှာလဲဝမ်းနဲ့ပလက်ဖြစ်ကုန်လို့ငိုကြွေးကုန်ကြတယ်အောင်သားကျော်တယောက်တော့ဝမ်းနဲ့လွတ်လွတ်ထင်တယ်ငိုလို့မရတော့ဘဲနဲ့ကြောင်တောင်တောင်ဖြစ်သွားရတယ်ကျွန်တော်လဲတရင်ကြလို့အပြေးလာသွားတဲ့ခါမှာတော့နှီးမနှစ်ယောက်ရဲ့လောင်းတွေကိုစိတ်မကောင်းခြင်းကြီးစွာနဲ့တွေ့ရတယ်အာသူဝအခမ်းအနားတွေတော်တော်များများကိုကြုံတွေ့ရတယ်အခုနိုင်ကထူးခြားတယ်နှီးမနှစ်ယောက်တပြိုင်နက်တည်းလူလောကကိုရောက်ရှိလာပြီးတပြိုင်နက်တည်းလူလောကကနေပြန်ပြီးတော့ထွက်ခွာသွားကြတယ်။တငယ်ချင်းဖြစ်သူအောင်သားကျော်တယောက်ပေါ်ပြီးတော့ကြေကွဲဝမ်းနဲ့စွာခံစားနေရတယ်။သူခံစားရတယ်လို့ပဲကျွန်တော်တို့တငယ်ချင်းပေါင်းတွေကလည်းဝမ်းနဲ့နေရတယ်။မင်္ဂလာဆောင်ခဲ့ရတဲ့ချိန်ကသူများထပ်ထူကြလို့နှစ်ဆပြောခဲ့ရတယ်လို့တိတ်ဆုံးသွားတဲ့ခါမှလည်းခါတိုင်းထပ်ပေါ်ပြီးတော့ပူဆွေးဝမ်းနဲ့ခဲ့ရတယ်။ညီမနှစ်ယောက်ရဲ့နာရီကိုကျွန်တော်တို့အဆအဆုံးလောက်ကန်ဆောင်ရွက်ပေးကြတယ်။တငယ်ချင်းဖြစ်သူအောင်သားကျော်ကသူစနီးနှစ်ယောက်နဲ့တူလိုက်ပါသွားမှာဆိုလို့အရေးတကြီးနေပဲစောင့်ရှောက်နေရတယ်။အတူပါချမ်းမဲနေမှာတော့ရွာနေရွာနဲ့ရွာနေချုပ်ဆက်ကလိုက်ပါပို့ဆောင်ကြလို့အတူပါကအလုံးကိုစီကားတယ်။လိုက်ပါပို့ဆောင်ကြသူပေါင်းကလည်းမျက်ရည်မစိနိုင်အောင်ဖြစ်ခဲ့ရတယ်။ညီမနှစ်ယောက်ရဲ့နာရီကိုရက်လေတဲ့အထိအားလုံးဝိုင်းဝန်းဆောင်ရွက်ပေးကြရာအဆင်ပြေစွာနဲ့ပဲပြီးဆုံးသွားခဲ့တယ်။နာရီကိစ္စပြီးတဲ့နောက်ညီမနှစ်ယောက်ရဲ့မိဘတွေနဲ့အငယ်ဆုံးမလေးမခင်ရင်ကြီးတို့ကအားလုံးကိုနှုတ်ဆက်ပြီးတော့ပြန်သွားကြတယ်။အထူးသဖြင့်တမန်ဖြစ်သူအောင်သားကျော်ကိုစိတ်မချတာကြောင့်သူတို့နဲ့လိုက်နေရခေါ်ပေမဲ့မလိုက်ဘူး။မခင်ရင်ကြီးကတော့
ကျွန်တော်ကိုလာလေရန်အတွက်တတ်တတ်မှားချပြီးတော့ပြန်သွားခဲ့တယ်။ဇနီးနှစ်ယောက်တပြိုင်တည်းကွယ်လွန်သွားပြီးတဲ့နောက်တငယ်ချင်းအောင်သားကျော်တယောက်အရက်ကိုအချင်းပြေးတောင်းနေတော့တယ်။သူ့ရဲ့လက်ရလုပ်ငန်းတွေကိုလည်းဂရုမစိုက်တော့တာကြောင့်ကျွန်တော်တို့တငယ်ချင်းတွေကဝိုင်းဝန်းလောက်ကန်ပြေးနေရတယ်။မိဘတွေကအတူနေရန်ပြန်ခေါ်ပေးမယ်။ဇနီးနှစ်ယောက်နဲ့နေခဲ့တဲ့အိမ်ကနေမခွာလို့ဘူးလို့ဆိုပြီးတော့လိုက်မသွားခဲ့ဘူး။အရက်နဲ့တာအဖော်ပြုတ်နေတယ်။တနေ့မှာတော့ကျွန်တော်လက်ထဲမှာလူငါးတွေနဲ့လေလုတ်ကိုလုတ်ကန်နေတော့ရွာစောကိုမောင်ရောက်လာတယ်။အကိုလေးအောင်တာကျော်အိမ်မှာသူ့မိမရဲ့မိဘနှစ်ပါးသူ့သမီးဆရာမလေးတို့ရောက်နေတယ်။ရွာလူကြီးတွေလည်းရောက်နေတယ်။အဲ့ဒါအကိုလေးကိုခေါ်ခိုင်းတယ်။အေးအေးလိုက်ခဲ့မယ်။ပြပြဆိုဆိုကျွန်တော်ကလုတ်လက်ဆအလုပ်တွေကိုလူငါးတွေနဲ့လွှဲထားလို့ရွာစောကိုမောင်နဲ့တူရွာထဲကိုလိုက်လာတယ်။တန်ငယ်ချင်းဖြစ်သူအောင်တာကျော်အိမ်ရောက်တဲ့အခါရွာထဲကလူကြီးအစုံလေးနဲ့တူသူ့ယောက်ျားမနှစ်ယောက်နဲ့သူ့ခင်မမခင်ရင်ကျတို့ကိုတွေ့လိုက်ရတယ်။ကျွန်တော်ကမြင်တော့လာဟိတူလေးကိုရနိုင်ထိုင်ကွယ်ဟုတ်ကဲ့ဦးလေးနဲ့တော့ဘယ်တော့ကရောက်နေတာလဲဒီမနဲ့ကွယ်ကွယ်တပတ်ကဆိုတမီးနှစ်ယောက်ဆုံးတာတစ်နှစ်ပြည့်ပြီအဲ့ဒါသူ့အတက်ဆင်းချွေအလူလောက်ရင်းနဲ့ပြီးတဲ့ကိစ္စတခုလေတိုင်မြင်နေကွယ်လူကြီးဆုံးရနဲ့ငါတူကိုခေါ်ခိုင်းလိုက်ရတာဟုတ်ကဲ့ပြောပါဒီလိုကွယ်အတော့တမီးနှစ်ယောက်ကအဖိုးပေးထားတာတိုက်ကလာတာအချိန်တန်ရင်ပြန်ရမယ်ဆိုလို့ပြန်သွားရတာဒါကိုလေကိုရဲနိုင်တော့အတိပဲမဟုတ်လားဟုတ်ကဲ့အတော်တို့ပြောထားလို့သိပါတယ်အခုအတော်တို့လင်မြကိုစုံသွားတဲ့တမီးနှစ်ယောက်ကအိပ်မက်ပြီးတယ်သူ့ကိုချစ်တဲ့ယောက်ျားအောင်သားကျော်တယောက်သူတို့ကိုလွှမ်းပြီးတော့အရက်သမားကြီးလုံးလုံးဖြစ်နေရတာသူတို့မကြည့်ရဖို့လေအဲ့တော့ကျွန်တော်စိတ်တွေကတန်အောင်လိုက်လိုက်တယ်သူတို့ယောက်ျားကလူကောင်းတယောက်ပါတဲ့သူတို့ယောက်ျားအရက်သမားဖြစ်နေတာကိုမကြည့်ရဖို့လေအဲ့တော့အမေတို့အားလုံးစိတ်ချမ်းသာအောင်လို့ညီမလေးနဲ့ပေးစားလိုက်ပါရက်ညီမလေးနဲ့ပေးစားရမယ်ဟုတ်တယ်ကွယ်သူတို့ညီမလေးနဲ့ပေးစားလိုက်ပါရက်အဲ့တော့မှသူတို့စိတ်ချမ်းသာမယ်တဲ့ညီမလေးကိုရောမေးပြီလားမေးပြီပထမတော့လက်မခံဘူးသူ့ရင်ထဲမှာချစ်နေရတဲ့လူတစ်ယောက်ရှိတယ်တဲ့အဲ့ဒီလူကလွဲရင်တော့မယူနိုင်ဘူးတဲ့နောက်တော့မိဘတွေကဝိုင်းနာချတော့မှသူ့အမတွေစိတ်ချမ်းသာအောင်ခေါင်းနှင်းတယ်ဒါတော့မှအမေတို့ဘာတို့စိတ်ချမ်းသာအောင်သူယူပါမယ်တဲ့ဒါပေမဲ့အကိုကြီးကိုအကိုတယောက်လိုပဲချစ်မယ်ရီးစားတယောက်လိုတော့မချစ်နိုင်ဘူးတဲ့ကျွန်တော်ကမခင်ရင်ကြီးကိုလှမ်းကြည့်တော့မျက်နှာကခဏနွမ်းမျက်လုံးဆုံးကမျက်ရည်တွေစိချနေတယ်အောင်သားကျောက်ကိုကြည့်လိုက်တော့မျက်နှာကအုပ်ငုံနေတယ်နောက်ချိန်မှာပဲဖရဲလူကြီးဥပြကကဲမောင်အောင်သားကျော်မောင်အောင်သားကျော်ပြောဦးလေအောင်သားကျော်ကစိတ်မပန်းနဲ့ပြန်ထူတယ်ဒီမှာကမင်းယောက်ျားမတွေကမင်းဒီလိုဖြစ်နေတာမကြည့်ရလို့ပြီးတော့မင်းရဲ့ကွယ်လွန်သူဇနီးတွေကလည်းမင်းကိုစိတ်မချလို့သူတို့တမီညီမအငယ်ဆုံးလေးနဲ့အိမ်အောင်ချပေးဖို့စီစဉ်နေကြတယ်အဲ့ဒါမင်းဘယ်လိုသဘောရလဲကျွန်တော်မယူချင်ဘူးဗျမခင်ရင်ကြီးကိုလည်းညီမလေးလိုပဲချစ်တယ်မဟုတ်ဘူးလူလေးကမင်းဒီလိုဖြစ်နေတာကိုမင်းမိဘတွေယောက်ျားမတွေအပေါင်းအသင်းတွေကုံကုံပြောမယ်ကွာမင်းရဲ့ဇနီးဟောင်းလေးကိုယ်တိုင်ကမကြည့်ရကြလို့ဒီလိုစီစဉ်တာအဘထီတုံရှိကလည်းဝင်ပြောတယ်။မယူပြားစီနဲ့ပါသူ့ကြိုက်တဲ့လူနဲ့ပေးစားလိုက်ပါ။မဟုတ်ဘူးလူလေး။အားလုံးကကောင်းတဲ့ထင်လို့စီမံကြတာလေကွာ။ပြီးတော့မင်းရဲ့ချစ်လာစွာသောဇနီးနှစ်ယောက်ဆန္ဒကိုတော့မင်းဥပိ္ပခပြုမလား။မသိဘူးဗျာ။စိတ်ညစ်တယ်။ကဲတမီးခင်ရင်ကြီး။တမီးလေးကရောအခုလိုစီစဉ်တာကိုလက်ခံရလား။အားလုံးစိတ်ချမ်းသာဖို့အတွက်တမီးလက်ခံပါတယ်။ဟုတ်ပြီ။ကဲအောင်သားကျော်။မင်းဘာမှငြင်းမနေနဲ့။တပတ်ခါစွန့်တုတ်ပြီးတော့နောက်နေကြရင်မင်းတို့နှစ်ယောက်ကိုလူကြီးဆောင်ရရှိမှာထိမ့်မြလက်ထပ်ပေးမယ်။ဟုတ်တယ်ဒီအတိုင်းပဲ။ဒီလိုနဲ့ပဲနှစ်ဖက်မိဘတွေနဲ့ရွာလူကြီးတွေရဲ့ဆန္ဒအရတနည်းပြေစွန့်တုတ်ပြီးနောက်တစ်ရက်မှာတော့အောင်သားကျော်နဲ့မခင်ရင်ကြီးတို့ကိုလက်ထပ်ပေးရစီစဉ်ခဲ့တယ်။တနည်းပြေစွန့်တုတ်တဲ့နေ့မှာရွာဦးကျောင်းကပါဖုံးနဲ့တန်ကားတို့၁၀ဘောက်ကိုပင့်ဖိလို့သင်္ကန်းစွန့်နဲ့တခြားလှုပ်ဝဲပစ္စည်းတွေကိုစက်ကလှူဒန်းခဲ့တယ်။ပါဖုံးကလည်းကွယ်လွန်သူတွေအတွက်ရည်စိုးလို့တရားဘာဝနာကိုဟုတ်ကြခဲ့တယ်။ရေစကြအမြဝေပြီးတော့ဘာဖုံးចောင်းကိုပြန်ရင်ပြင်းတဲ့ခါအောင်သားကျော်ကသင်္ကန်းနဲ့ကတော့ဝဲကိုကိုယ်တိုင်တဲလို့ចောင်းကိုလိုက်ပါပို့ဆောင်နေ။တခြားလူတွေကမေးတဲ့ခါကုသိုလ်ပူရရန်လို့အကြောင်းပြတယ်။ရွာဦးចောင်းကိုရောက်ပြီးပစ္စည်းပစ္စည်းတွေကိုတင်ဆက်ပြီးပေမဲ့သူကထိုင်နေတော့မယ်။တနိုင်ကန်းကြတဲ့ခါဘာဖုံးကဟဲ့အောင်သားကျော်တကလေးမပြတ်သေးဘူးလား။မနေ့ပြန်မင်္ဂလာဆောင်ဖို့ကိစ္စရှိသေးတယ်ပြန်တော့လေ။မှန်မှတပည့်တော်မပြန်တော့ဘူးဖေ။ဟဲ့ဘလို့မပြတ်တော့ဘူးဟုတ်လားပြောစမ်းဘာကြောင့်မပြတ်တော့လဲ
တပိတော့လူပေါင်လူလောကကိုညင်းငွေတော်ပြီဖျားတပိတော့ကိုရဟဝေပေးပါတပိတော့ရဟဝေနဲ့ကွယ်လွန်သွားတဲ့ဇနီးနှစ်ယောက်တော့အကုသိုလ်ကောင်းမှုတွေဆောင်ရွက်လိုပါတယ်ပြီးတော့တပိတော့လူလောကမှာဆက်ပြီးတော့ကျင်းလည်နေရတာတပိတော့ ਨੇ လက်ထက်မဲ့ခင်မလေးခင်ရင်ကြီးပေါ်လေမတရားရောက်မယ်သူလည်းသူ့ချစ်တုံနဲ့အေးအေးချမ်းချမ်းလက်တွဲနိုင်ပါတယ်ဖျားဒါကြောင့်တပိတော့ကိုရဟဝေပေးပါဖျားသားတော့ရဟန်းဘွားနဲ့တပိတော့ရောက်ကုတ်တရာတရားတွေကိုကြင်ကြင်အားထုတ်ချင်ပါတယ်တကားလေးဆုံးဖြတ်ပြီးပြီလားမှန်မှဆုံးဖြတ်ပြီးပါပြီဖျားတရုကွယ်တရုတရုနောက်တနေ့မှာတော့လက်ထက်ပွဲကျင်းပမယ့်စီစဉ်မဖြစ်တော့ဘဲနဲ့ကိုအောင်တာကျော်လို့ခေါ်တဲ့ဥအင်ဒရာရဲ့ပစင်းခံပွဲတာဖြစ်ခဲ့တယ်ရဟန်းထိုင်ကမလေးကတော့ဆီယမလေးမခင်ကြီးဖြစ်တယ်ဆီယမလေးကလည်းသူ့ရင်ထဲကစိတ်ကူးတွေကိုအကောင့်ထဲပေါကွင်းရတော့မှမလို့တပြုံပြုံနဲ့ဖြစ်နေတယ်ကြာတော့ကြာခဲ့ပြီဥအင်ဒရာလည်းပါဖုံးကွယ်လွန်သွားပြီးတော့ရောက်ကြောက်မှာကြောင်းနိုင်စရာတော့ဖြစ်နေပြီအတတ်တဆုံးပရိယတိပရိပတိပရိဝေဒာဆိုတဲ့သာသနာသုံးရက်ကိုကြင်ကြံအားထုတ်ပွားများနေတယ်ဆရာမလေးမခင်ကြီးကတော့သူ့ရင်ထဲမှာရှိတဲ့သူ့သိချိခဲ့တဲ့သူနဲ့အကြောင်းမျိုးကြောင့်လက်မတွဲခဲ့ရပဲယနေ့ချိန်ထိအလဲတန်းကြောင်းဆရာမကြီးအပြိုကြီးဖြစ်သာသမီပေါင်းများများစွာကိုပညာသင်ကြားနေတယ်ကျွန်တော်မျိုးကောင်းသားလေးမောင်ရဲနိုင်ကတော့ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့တုံးဝင်းတခိုင်မဖြစ်ခဲ့တဲ့ဇလန်တပိုးဆိုတဲ့ဇလန်လေးပြီးဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ။